စစ်ပွဲတိုင်းမှာအရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာရခိုင်ပြည်အတွင်းကလူသားလူလာများတဲ့တရား6ဆင်းအထိမိုင်းခွဲဖျက်ဆီးပစ်ခဲ့ပါတယ်။ရခိုင်ပြည်မှာပြည်သူတွေသွာလာရေးအတွက်အဓိကကြားတဲ့တရားတွေဖြစ်ကြတဲ့မင်းရှောင်းတရား၊ပန်းစင်မော်တရား၊နဘော်စားတရား၊သုံးမိုင်တရား၊မအီတရားနဲ့ကြောက်ကြီးပေါက်တရားတို့ကိုစစ်ကောင်စီကဖျက်ဆီးပစ်ခဲ့တာဖြစ်ပါတယ်။ဒီလမေ6ရက်နေ့ညနေ4နာရီလောက်ကဆိုလို့ရှိရင်ဘူးတိအောင်မြို့အဝယ်ပန်းစင်မော်တရားကိုမိုင်းခွဲဖျက်ဆီးခဲ့တယ်လို့အဲ့ဒီနေ့မှာပဲမောင်တော်မြို့နယ်ကနဘော်စားတရားကို6ရက်နေ့ည9နာရီလောက်မှမိုင်းခွဲဖျက်ဆီးခဲ့ပါတယ်။ဒါအပြင်မေလ9ရက်နေ့ညအချိန်မှာလည်းမောင်တော်မြောက်ပိုင်းကားလန်ဘော်ကသုံးမိုင်တရားကိုစစ်ကောင်စီကထပ်မံမိုင်းခွဲဖျက်ဆီးပစ်ခဲ့ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့မှာလည်းစစ်တွေရန်ကုန်ကားလန်ဘော်မှာရှိတဲ့အမြင့်ကျွန်းကြီးရွာနာကမင်းရှောင်းတရားကိုမိုင်းခွဲဖျက်ဆီးပစ်ခဲ့တယ်လို့ဖေဖော်ဝါရီလ16ရက်နေ့မှာတောင်ကုန်းမြို့နယ်ကမအီတရားနဲ့မအီကြောက်ဖြူကားလမ်းမပေါ်ကကြောက်ကြီးပေါက်တရားတို့ကိုမိုင်းခွဲဖျက်ဆီးပစ်ခဲ့ပါရယ်အခုလိုပြည်သူတွေအသုံးပြုနေတဲ့တရားတွေကိုစစ်ကောင်စီတပ်ကဖောက်ခွဲဖျက်ဆီးနေတဲ့အပေါ်မှာဝိုင်းရင်နိုင်ငံရေးသမားဥပေတန်ကတော့အခုလိုတုံ့သက်ပြောဆိုပါရယ်အဓိကတော့သူတို့အနေနဲ့ပေါ့နော်ဒါမျိုးစွန့်လို့ရတော့မယ်အဲ့ဒါကြောင့်အကုန်လုံးဖျက်ဆီးပစ်ခဲ့မယ်ဆိုတော့အဲ့လိုတလိုက်ဆံမျိုးဒါမှမဟုတ်အချက်အလက်ညချင်းမျိုးရှိပုံရပါတယ်ဒါကြောင့်ဒီပြန်လေတိလျှောက်တဲ့အခါမှာအခက်အခဲပိုရှိဖို့အတွက်ဒီလိုဒုက္ခရအောင်အေးတက်ပြီးအရှင်မြေမရောက်လာအောင်အဲ့လိုမျိုးတွေးနေတာဖြစ်ဖြစ်ဒါကတော့အဲ့လိုတွေးမယ်ဆိုရင်တော့ဒါကသူတို့ရဲ့စိတ်ရင်းစီတာပေါ့နော်ငါတို့ကအတန်းဒီလိုလုပ်ပြီးရတယ်ဒါပေမဲ့နိုင်ငံရေးမတည်လို့လားသူတို့တိုက်ပွဲဖြစ်နေရတယ်ဆိုတော့သဘောထားမျိုးတကယ်တော့ထားရမှာအဲ့လိုပုံပဲနဲ့ဘာသာရေးငါတို့တော်လာတဲ့အတွက်အဲ့ဒါပြည်သူကအဲ့ဒါကိုခံရမယ်ဆိုတော့ကိလေသာရှိတဲ့ပုံစံမျိုးဟိုလုပ်ရဆိုတော့ဒါသူတို့ဟိုရဲ့စိတ်မျိုးဟောတာကိုပေါ်ပြရကြတယ်အဲဒီကြောင့်လည်းပဲဒီလူစုတွေတော့နည်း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 တခြားတဲ့ကမှာအခက်အခဲရှိမှာပေါ့ဒါပေမဲ့လူတွေကလည်းဒီနေ့အသာမပြောတဲ့အင်ဂျင်နီယာရှုတာကြောင့်မှအာနော်အင်ဂျင်နီယာလည်းကြီးနေဖြစ်တယ်လူတွေတတ်တာတော့မှဒီအာကန်ပြီးခံနေတဲ့အချိန်ပေါ့နော်အာကန်ပြီးခံနေကြတယ်ဒါကြောင့်အဲလိုတရားလေးရှင်းရှုလို့ရတယ်တော့ကျွန်တော်တို့ပြန်လေးတခြားရေးမှာအဲလိုကြံ့ကြံ့ကြံ့မရှိပါဘူးကျွန်တော်တို့ကအဘရရကွန်ဖက်ဒရာမရှိရင်လည်းတိတရားနဲ့ကျွန်တော်တို့အခြေအနေတိရှောက်လို့ရတာပေါ့အတူတူရဲ့စိတ်ရင်းအမှားနော်တန်းကြီးပေါ်မှာစိတ်နာမရှိဘူးဒီလိုပေါ်မှာစိတ်နာမရှိဘူးဆိုရင်စိတ်ရင်းအမှားတော့ဒီလိုအတိကြတာပေါ့အဲ့ဒါကြောင့်ဒီလိုပို့ပြီးတော့ဒီလိုရဲ့ခံရချက်အဲဒီလိုပေါ်မှာပို့ပြီးတော့မကောင်းတဲ့အမြင်တွေမြင်သွားတာပေါ့ဒါအဲ့ဒီမှာလည်းဒီလိုအများအရှုံးထွက်နေတာပေါ့ဒါကြောင့်ဒါဒီလိုတဲ့အခက်ခဲတယ်ဆိုတော့ခက်ခဲတယ်ဆိုတော့ဒီလိုပဲဖြစ်ပါလိမ့်မယ်ရခိုင်ပြည်ဟာမြေရှောင်းအင်းအိုင်တွေပေါများတဲ့ဒေသဖြစ်တာကြောင့်အဲ့ဒီတရားတွေဟာရခိုင်ပြည်သူတွေအတွက်မရှိမဖြစ်လိုအပ်နေတဲ့တရားတွေလည်းဖြစ်ပါတယ်။အခုလိုတရားတွေဖျက်ဆီးခံနေရတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့ခီးသွားလာရင်မှအထူးအခက်အခဲဖြစ်နေရတယ်လို့ဒေသခံအမျိုးသမီးတစ်ယောက်ကလည်းပြောပါတယ်။ကျွန်မအနေနဲ့ပြောရမယ်ဆိုလို့ရှိရင် AAC မှာစစ်ရှုံးနေတဲ့အတွက်တရားတွေကိုဒီလိုမျိုးစစ်ကောင်စီကလိုက်ပြီးဖျက်ဆီးနေလို့ထင်ပါတယ်။ဒီလိုမိုက်ခွဲဖျက်ဆီးလိုက်လို့ဒေသခံပြည်သူတွေကဒီခရီးသွားလာတဲ့နေရာမှာအခက်အခဲတွေဖြစ်သွားကြမယ်ပေါ့နော်။ဒါပေမဲ့တပတ်ဆယ်ရက်လောက်ပဲအခက်အခဲတွေဖြစ်မှာပါ။အဓိကအဲ့ဒီစစ်တပ်တွေမရှိရင်အဆင်ပြေပါရဲ့။စစ်ကောင်စီဟာအရင်ကလန်တဒါတွေကိုအကြမ်းဖက်တိုင်းရင်သားလက်နက်ကိုင်တွေကဖောက်ခွဲဖျက်ဆီးတာဖြစ်တယ်လို့ဆွဆွပြောဆိုမှုတွေရှိခဲ့ပေမဲ့လက်ရှိမှာတော့သူကိုယ်တိုင်လန်တဒါတွေကိုမိုင်းခွဲဖျက်ဆီးလာတဲ့အတွက်နိုင်ငံကိုကူစားပြုနေတဲ့တပ်မတော်အစင်ကနေအကြမ်းဖက်စစ်တပ်တခုအဖြစ်ကိုလုံးဝကြားရောက်သွားပြီးဖြစ်တယ်လို့လည်းဝေဖန်ပြောဆိုမှုတွေရှိနေတာဖြစ်ပါရဲ့ရှင်။ကျမအင်မြခိုင်ပါ